ကရပဖရတဲ့အကြောင်းအရာတွေတည်းမလို့မြန်မာအနာဂတ်အတွက်အရေးကြီးထားမဲ့အကြောင်းအရာတစ်ခုကဘာလဲထိုင်းနိုင်ငံဟာမြန်မာအရေးအတွက်ဘာလုပ်သင့်တယ်လဲအိန္ဒိယကောမြန်မာနိုင်ငံဆိုင်ရာမူဝါဒပြောင်းလဲသွားပြီလားဆိုတဲ့အကြောင်းအရာတွေပဲဖြစ်ပါတယ်အဲ့ဒီထဲမှာပထမဦးကပြောပြလိုတဲ့အကြောင်းအရာကတော့ ethno nationalism and myanmar future လူမျိုးစုအမျိုးသားရေးဝါဒနဲ့မြန်မာအနာဂတ်ဆိုတဲ့အကြောင်းအရာပဲဖြစ်ပါတယ် new mandala season မှာ david brenner လေးသတ်ထားဖြစ်ပါတယ်ခင်ဗျာမချမ်းမှုဆက်တဲ့ဆီယနာသိပြီးဖြစ်လာတဲ့မြန်မာနိုင်ငံပဋိပက္ခဟာဒီမိုကရေစီနဲ့အနာရှင်စနစ်ရဲ့တိုက်ပွဲဖြစ်တဲ့ဆိုပြီးစုရည်စည်တွေကနားလည်ထားကြသလိုမြန်မာနိုင်ငံရဲ့နိုင်ငံရေးမတည်ငြိမ်မှုကိုအမေရိကန်၊ဗြိတိန်၊ယူရိုပါစမဂ္ဂ၊ဩစတြေးလျတို့လိုနိုင်ငံတွေကလည်းဒီမိုကရေစီရှုထောင့်ကပဲရှုမြင်လာခဲ့ကြတယ်။ဒီမြင်ဟာပြဿနာရဲ့ဇင်းမြင့်နဲ့ပဋိပက္ခအလှည့်ပြောင်းမှုဖြစ်စေတဲ့အဓိကအချက်တွေကိုမကန်မိတဲ့အပြင်ဖုံးကွယ်ထားသလိုတောင်ဖြစ်နေတယ်လို့ဆိုထားပါတယ်။မြန်မာဆိုတာကိုနိုင်ငံရေးအရစုစုစည်းစည်းရှိပြီးသား nation state အမျိုးသားနိုင်ငံတစ်ခုအဖြစ်စုမြင်နေကြတယ်။ဒါပေမဲ့မြန်မာနိုင်ငံရဲ့စုစည်းမှုဟာအပြင်းထန်စင်ခေါ်ခဏရစေဖြစ်ပြီးပဋိပက္ခတွေကိုဖြည့်ဆင်းလို့မရသေးဘူး။ colonial state တုန်းကခါရောင်းပြီးဖန်တီးခဲ့တဲ့လူမျိုးစုပြဿနာနဲ့ပဲနိုင်ငံတည်ဆောက်ရေးစီဥတည်လာခဲ့တာဖြစ်တယ်။လူမျိုးစုနိုင်ငံရေးဟာလည်းလက်ရှိမြန်မာနိုင်ငံပဋိပက္ခကိုအဓိကပုံဖော်နေတာဖြစ်တယ်။ဒါကြောင့်ငြိမ်းချမ်းတဲ့အနာဂတ်အတွက်မူဝါဒတွေကိုချမှတ်နိုင်အောင်ပဋိပက္ခရဲ့အဓိကအကြောင်းရင်းတွေကိုနားလည်ဖို့အရေးကြီးတယ်လို့ဆိုထားပါတယ်။မြန်မာနိုင်ငံငြိမ်းချမ်းရေးအတွက်အဓိကစင်ကာပူဟာစစ်တပ်ရဲ့အကြမ်းဖက်တိုက်ကွတ်တဲ့အုပ်ချုပ်ရေးဖြစ်တဲ့စစ်ဘုတ်ချုပ်တွေဟာမြန်မာနိုင်ငံကြောက်ထက်တွန်းချနေသလိုတချိန်တည်းမှာပဲဗြိတိရှ်ကိုလိုနီခေတ်ကဒီစီလာခဲ့တဲ့နိုင်ငံတည်ဆောက်မှုအခြေခံအကြောင်းတရားတွေကိုလည်းပဲဆန်းစစ်ကြည့်ဖို့လိုတယ်လူမျိုးစုတွေအနာခွဲရေးကိစ္စဟာ1948မှာမအောင်မြင်ခဲ့သလိုတိုင်းပြည်ကောင်းဆောင်တွေရဲ့ဆယ်စုနှစ်နဲ့ချီလာတဲ့ခွဲခြားအုပ်ချုပ်မှုတွေနောက်လူမျိုးစုတွေမခွဲထွက်ရအောင်နိုင်ငံကိုတုတ်တုတ်ကာကွယ်ရလို့အကြောင်းပြပြီးတရှိအဆူလာခဲ့တဲ့စစ်တပ်ရဲ့ဒါတွေကြောင့်လူမျိုးစုပြဿနာတွေဟာလွတ်လပ်ပြီးမြန်မာနိုင်ငံရဲ့အဓိကလက္ခဏာတွေဖြစ်လာနေတယ်။စစ်တပ်ကသူခွဲအုပ်ချုပ်ရေးကျင့်သုံးတဲ့အရင်းသားလက်နက်ကိုင်အင်အားစုတွေကကိုပိုင်အုပ်ချုပ်ရေးရရှိဖို့အတွက်တိုက်တယ်နယူတလန်ရေးဖြစ်လာတဲ့အခါမှာတိုင်းရင်းသားအင်အားစုတွေဟာဒီတလန်ရေးနဲ့အတူတူရပ်တည်နေတဲ့တစ်ချိန်တည်းမှာပဲသူတို့ဒေသလိုက်ကိုပိုင်အုပ်ချုပ်ရေးရရှိရေးအတွက်လည်းပဲအဓိကထားကြတယ်။တချို့ EAO တွေက Federal Democracy နိုင်ငံထဲမှာတစုတစည်းရေးနိုင်ပဲကိုပိုင်အုပ်ချုပ်ရေးလူကျင်ကြသူတချို့ကလည်းဒီထက်ပိုလွတ်လပ်မှုကိုလူကျင်ကြတယ်ဆိုပြီးအေအေကောင်းဆောင်ဗျုတ်ထွန်းမန်းနိုင်ရဲ့2022ကပြောခဲ့တဲ့အချုပ်ချာအနာပြန်လည်ရရှိရေးရခိတလမ်းစဉ်ဆိုတဲ့စကားကိုကိုကဖော်ပြထားပါတယ်။ဒီရက်ဒီရက်ဟာဒီပြတ်မဟုတ်ဘူးရှင်းလင်းမြန်မြန်ဖြစ်ထွန်းလာတဲ့အခြေအနေနဲ့အညီဆက်လက်ပြောင်းလဲနေစေဖြစ်တဲ့2022မှာရောင်းရတဲ့ AO တွေဟာအခုခါ NUG နဲ့ဆက်ဆက်နေတဲ့ PDF တွေနဲ့တဖြည်းဖြည်းပုံမူရင်းတိလာတာကိုတွေ့ရတယ်လို့လည်းဆိုထားပါတယ်။အပြင်ငင်းငန်းရေးရဲ့လမ်းဆရာဖွေခြင်းဆိုတဲ့ခေါင်းစဉ်ကိုအောက်မှာဆက်လက်ရေးသားထားတာကတော့မြန်မာနိုင်ငံမှာလူမျိုးစုနိုင်ငံရေးဆိုတာစစ်ပွဲအတွက်သာမဟုတ်ဘဲဒေသတည်ငြိမ်ရေးအတွက်လည်းအဓိကကျတယ်နိုင်ငံတော်ဘုဆူရရီဟာဒီလူမျိုးစုဒေသတွေကိုအပြေအဝထက်သွင်းမအုပ်ချုပ်နိုင်ကြတာဆယ်စုနှစ်နဲ့ကြာခဲ့ပြီဖြစ်တဲ့အတွက် EAO တွေကပဲ Non State Administrator နိုင်ငံတော်မဟုတ်သောအုပ်ချုပ်သူတွေအဖြစ်လုဆောင်နေကြရတာဖြစ်တယ်။သူတို့ကပဋိပက္ခဒေသကလူထောင်ပေါင်းများစွာအတွက်ပညာရေးကျန်းမာရေးကအစဝန်ဆောင်မှုလုပ်ငန်းတွေကိုအဓိကလုပေးနေရသူတွေဖြစ်တယ်။ဒါကြောင့် EAO ရဲ့အခန့်ကဏ္ဍဟာဒေသထောက်ခံမှုနဲ့တည်ဝင်ဖြစ်မှုအတွက်တနည်းပြောရင်သူတို့ရဲ့အုပ်ချုပ်ရေးဟာလူမျိုးစုအခြေပြုအထောက်အချာအာဏာနဲ့နိုင်ငံတည်ဆောက်ရေးအတွက်အခြေခံဖြစ်တယ်လို့ဆိုထားပါရယ်ဒီချိန်မှာအပြုပြင်းဖြစ်လာတဲ့အရေးကြီးပြဿနာတွေကတော့ inclusivity and accountability လူမျိုးစုပူးပေါင်းပါဝင်ရေးနဲ့တာဝန်ခံတာဝန်ယူမှုရှိစေရေးလို့ဖြစ်တယ်လူမျိုးပေါင်းစုံနေထိုင်တဲ့တိုင်းရင်းသားဒေသတွေမှာ EAO တွေကနယ်မြေချက်ထွင်လာတော့အုံစုပါဝင်မှုကပုံမှန်များပြားလာတယ်ဒါကလည်းကဒီကိစ္စအတွက်ပြဿနာဖြစ်နေတဲ့ရခိုင်လူတွေကမျိုးမှအခြေအနေပိုဆိုးလာတယ်။ဒီပြဿနာပြည်လဲရေးအတွက်အထုမှုတချို့တွေးရပြီးမဲ့ကာလတရှိရှိလာတဲ့ပြဿနာတွေဖြစ်တဲ့အတွက်စဉ်လုံးရောအောင်မြင်တာကိုမတွေ့ရသေးပေမဲ့အနာဂတ်အတွက်အလားအလာကောင်းလာနိုင်တယ်။နိုင်ငံတော်အထူးရှင်တွေဖွံ့ဖြိုးရေးအဖွဲ့တွေကလည်းပဲဒီ EAO တွေနဲ့ထိတွေ့ဆက်ဆံရေးကိုပြင်းပြလုပ်ဆောင်သင့်တယ်။အမေရိကန်ကွန်ဂရက်စ်တို့ရဲ့ဘာမာကော့ကတ်စ်လို့ခေါ်တဲ့အဖွဲ့အနေနဲ့ဤလူတွေကိုစာနာမှုအကူအညီပေးရေးကိစ္စတွေပူပြီးတော့ထိတွေ့ဆက်ဆံဖို့လိုတဲ့ဒေသလိုက်ညီညာရေးအတွက်ပူးပေါင်းဆောင်ရွက်ဖို့လိုတဲ့ဆိုတဲ့အမြင်တဲ့နိုင်ငံဟာလူမျိုးစုနိုင်ငံဆိုတဲ့ကိုလိုနီခေတ်လွန်နိုင်ငံအဖြစ်ဆက်စပ်စဉ်းစားရမယ်ဒီလိုလုပ်ခြင်းအဖြစ်ပ
Pedipahaya, Dika Mountain Arigo, Pumo Nale Labi, Nanya, Lanyan Zitra, Janyan Zitri, Portola Nanga, Lutsundae, that Hawakna. We must not lose sight of Myanmar. Myanmar, Tenodo Nesip Yalum Chibus or Gonsine, Sia Set Funky Tio Yidat Harris Hamauro, Bengal Post Mapara Pipare, Suya Lanera, Myanmaranga, Chinima, Asian Lep Yodulu Mulutai, Pinaji. လက်ခံမှုအခမ်းအနားဆုံးအင်းဂျင်ထိုင်းနိုင်ငံအနေနဲ့လူစင်းတဲ့အချက်သုံးချက်ကိုထောက်ပြထားတာဖြစ်ပါတယ်ပထမအချက်အနေနဲ့ကတော့နိုင်ငံတကာတိုင်းတန်းနဲ့အချိန်နှင့်လှုပ်ဆောင်မှုအတွက်ပြည်တွင်းမှာပူးပေါင်းဆောင်ရွက်မှုခိုင်မာရှိဖို့လိုအပ်တယ်မူဝါဒချက်မှတ်ရေးဌာနဆိုင်ရာတွေအနေနဲ့မြေပြင်မှာလှုပ်ရှားနေတဲ့အဖွဲ့အစည်းတွေနဲ့ပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်မှန်ကန်တဲ့နိ
ဆိုပါတယ်ဒုတိယအချက်အနေနဲ့ကတော့မြန်မာအတွက်စာနာမှုအကူအညီပေးရေးစူပေါင်းအထောက်အမှုကိုအစိမ့်မြင့်လှုပ်ဆောင်ရမယ်ကုညီချပ်ပတ်မှုဟာလူသားချင်းစာနာမှုမှာအဓိကဖြစ်တယ်လို့ပြည်တွင်းပဋိပက္ခဖြစ်နေတဲ့အဖွဲ့တွေနဲ့ပြည်ပအကူအညီပေးရေးအဖွဲ့တွေကြားယုံကြည်မှုတည်ဆောက်ရေးအတွက်အဓိကဖြစ်တယ်ဆိုတာမနေ့အစောပိုင်းကထိုင်းနိုင်ငံရဲ့ Humanitarian Corridor ခေါ်စာနာမှုဇင်းညာလုခဲ့တုန်းကသိသာစေခဲ့ပြီးဖြစ်တယ်အာဆီယံမူငါကြရဲ့အဓိကလည်းဖြစ်တယ်အာဆီယံရဲ့မြန်မာဆိုင်ရာဒီပလိုမစီကိုလွှမ်းခြုံစေမြန်မာစီမားလည်းဖြစ်တယ်လို့ဆိုပါတယ်တတိယနဲ့နောက်ဆုံးအချက်ကတော့ထိုင်းနိုင်ငံဟာအာဆီယံနဲ့ပူးပေါင်းဆောင်ရွက်သလိုမြန်မာအရေးမှာအခြေအနေကိုစောင့်မနေပဲကြိုတင်ဖန်တီးလှုပ်ဆောင်တာမျိုးဖြစ်တဲ့ proactive ဖြစ်ရမယ်ဉာဏ်ရည်ဖြစ်စဉ်ကိုနောက်ဆုံးတနေ့ပိုင်ဆိုင်သူတွေဟာမြန်မာပြည်သူတွေသာဖြစ်မယ်ဆိုပေမဲ့အာဆီယံနဲ့အင်းကြီးနိုင်ငံတွေအင်အားကြီးနိုင်ငံတွေဟာလည်းမြန်မာဉာဏ်ရည်ဖြစ်ထွန်းဖို့အတွက်ညီညွတ်မှုပြသခြင်းအပြင်လိုအပ်တဲ့အခြေအနေကိုဖန်တီးနိုင်တယ်ဒီအခြေအနေတွေဟာပဋိပက္ခဖြစ်နေသူတွေအကြားလက်နက်ကန်ရန်ဆောင်မှုတွေကိုရောပါစေပြီးဆွေးနွေးညှိနှိုင်းရေးစပွဲစီခေါ်ဆောင်နိုင်တာဖြစ်တယ်ဒါပေမဲ့ပြည်ပအင်အားစုတွေကအုပ်စုခွဲပြီးထိတွေ့ဆက်ဆံနေမယ်ဆိုရင်ပြည်ပခါပုံမကြီးထွက်လာအောင်အပိနေရမယ်ဆိုရင်တော့ဒီလိုဖြစ်လာနိုင်မှာမဟုတ်ဘူး။ကဲ၍အာဆီယံဟာညီညွတ်ပြီးနိုင်ငံတကာအစိုင်းပိုင်းကိုအထူးသဖြင့်မြမအရေးမှာစီးပွားရေးသာဩဇာကြီးနေတဲ့နိုင်ငံတွေနဲ့ကျွမ်းကျင်ပိုင်နိုင်စွာထိတွေ့ဆက်ဆံနိုင်မယ်။ဆွေးနွေးနိုင်မှုစတင်ခြင်းသာညီညာရေးအတွက်တခုထီးသောနိလန်းဖြစ်တယ်ဆိုတာကိုစင်စင်လင်းလင်းသဘောပေါက်အောင်လုပ်ဆောင်သင့်တယ်။အာဆီယံထိပ်သီးစည်းဝေးအပြီးမကြာခင်ပြုလုပ်လာမယ်။အာဆီယံ Trigger Plus လို့ခေါ်တဲ့ယခင်ယခုနဲ့လာမဲ့ဥက္ကဋ္ဌများနဲ့ဆွေးနွေးပွဲဟာနိုင်ငံတကာပူးပေါင်းဆောင်ရွက်ရေးအတွက်အခွင့်အလမ်းပဲဖြစ်တယ်။ညီညာတည်ငြိမ်ပြီးညီညွတ်သောမြန်မာနိုင်ငံဖြစ်မြောက်ရေးဟာထိုင်းအာဆီယံနဲ့နိုင်ငံတကာအစိုင်းအဝိုင်းအတွက်အကျိုးရှိစေမယ်။မြန်မာပြည်သူတွေရဲ့ညီညာရေးအတွက်ထိုင်းနိုင်ငံဟာကျင်းဝတ်သိက္ခာအရာလည်းတာဝန်ရှိတယ်။ဒါကိုကျွန်ုပ်တို့မျက်စိမပြတ်သင့်ဘူး။မြန်မာနိုင်ငံကိုလည်းမေ့မထားသင့်ဘူးလို့ဆမားရှင်ကရေးသားထားတာဖြစ်ပါတယ်။သမရှင်ဟာအာရှငင်းကြရင်လည်းပြန်လဲသိမြဲရေးကောင်စီရဲ့အတွင်းမှုတို့လည်းဖြစ်ပါခင်ဗျာ။ My shift မြန်မာနဲ့ပတ်သက်တဲ့အပြောင်းလဲဆိုတဲ့ခေါင်းစဉ်နဲ့ The Statesman သတင်းစာမှာရေးသားထားတဲ့သဘောထားအမြင်ချက်ကိုလည်းပြောပြလိုပါတယ်။မြန်မာပဋိပက္ခပေါ်အိန္ဒိယရဲ့ယက်တိကျပြောင်းလဲနိုင်တဲ့ချင်းကမှုသစ်ဆိုတဲ့သဘောရေးသားထားတာဖြစ်ပါတယ်။စစ်ကောင်စီရဲ့နိုင်ငံရေးစီးဆင်းရင်ဘက်တွေကနယူဒီလီမြို့မှာပြုလုပ်မဲ့ဆွေးနွေးပွဲတစ်ခုစီဖိတ်ကြားလိုက်ခြင်းဟာအိန္ဒိယရဲ့ယက်တိကျကိုပြန်လည်ချင်းချိန်လိုက်တာဖြစ်တဲ့ဒါပထူဝင်နိုင်ငံရေးနဲ့ပတ်သက်သလိုပြည်တွင်းလူမျိုးရေးစီးပွားရေးအကျိုးစီးပွားတွေနဲ့လည်းပတ်သက်နေတယ်။ NUG အစိုးရနဲ့ချင်းရခိုင်ကချင်းစားတဲ့သူခေါ် Ethnic Rebels Group အရင်ကသဘုံအစုရရဲ့ကိုယ်စားလှယ်ပါဝင်တဲ့ဒီဆွေးနွေးပွဲဟာစစ်ကောင်စီရဲ့ဆန့်ကျင်ဘက်အင်အားစုတွေနဲ့အိန္ဒိယအစိုးရရဲ့ပထမအဆုံးအကြိမ်တရားဝင်စနစ်တကျထိတွေ့ဆက်ဆံမှုဖြစ်တယ်။နောက်ဆုံးစက်တဲ့ဆီယနာသင်းပိကျင်းရဲကပြည်တွင်းပဋိပက္ခဖြစ်နေတဲ့မြန်မာအခြေအနေမှာအိန္ဒိယရဲ့ဒီလိုရက်တိလိုက်တာဟာလက်တွေ့ကြတဲ့အချိန်ကြိုက်လူရက်ပဲနိုင်ငံနယ်စပ်ဒေသသဘုံတက်တွေနေမြေအများအပြားကိုစိမ့်ပိုက်လာတော့မတည်ငြိမ်မှုဟာအိန္ဒိယအရှေ့မြောက်ဒေသနဲ့မြန်မာနိုင်ငံတွင်အိန္ဒိယရဲ့အခြေခံအဆောက်အုံစီမံကိန်းတွေကိုတိုက်ရိုက်ချင်းကျောက်လာတယ်ဒီအတွက်လည်းအိန္ဒိယရဲ့အခုလိုရဟာအတင်းဆုံးမခံနိုင်တဲ့ထိညှိမှုတရားဖြစ်တယ်လို့ပြောရမယ်တကယ်တော့အိန္ဒိယဟာအနောက်နိုင်ငံတွေကဒဏ်ခတ်ပိတ်ဆို့ရှုတ်ချထားတဲ့မြန်မာစစ်ကောင်စီနဲ့ပုံမှန်ပြည့်ဆက်ဆံနေကြတာမြန်မာစစ်တပ်ကိုတရုတ်ဖက်တွန်းပို့ရကြမှာဆိုလို့လည်းဖြစ်တယ်။ NUG ပါဝင်တိုင်းရင်းသားလက်နက်ကိုင်အင်အားစုနဲ့ဆက်ဆံလာဟာအိန္ဒိယအနေနဲ့မြန်မာနိုင်ငံရဲ့ပဋိပက္ခမှာကြားဝင်စစ်ဆက်ဖြန့်ဖြေးပြီးသူအဖြစ်အမြင်ခံရဖို့ရည်ရွယ်ချက်ကိုပြသရလဲရောက်တယ်။
အရှိယမငါကျစီမရိုနိုင်ဖြစ်နေခြင်းမြမပရိပခဖြစ်ရှင်ရဲ့အတွက်အဓိကဟာွက်ဖြစ်နေတဲ့နေရာမှာတွင်ဖြစ်လာတဲ့သဘောလည်းဖြစ်တယ်။တနည်းအားဖြင့်စစ်ကောင်စီအာဏာသိမ်းချုပ်အပြော့လာရင်အင်အားကောင်တဲ့ဗက်တန်ပြောင်းဆက်ဆံတော့မယ်ဆိုရဲမဟာဗျူဟာကိုအချက်ပြလိုက်တဲ့သဘောလည်းဖြစ်နိုင်တယ်။အိန္ဒိယမြန်မာနှစ်နိုင်ငံဆက်ဆံရေးမှာကန္တတ်တရားဖွင့်လိုက်တယ်လည်းဖြစ်တယ်။မြမအနာ
ထားပါတယ်ခင်ဗျာ group back တော့လောက်ပဲဖြစ်ပါတယ်နောက်တစ်ပတ်မှာဘယ်လိုများသုံးသပ်လာကြအောင်လဲဆိုတာကျွန်တော်စောင့်မျှော်လိုက်ကြပါဦးခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ